မွန်ပြည်နယ်ပေါင်မြို့နယ်မှာအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့စီဒီအမ်ဝန်ထမ်းဒူဦးစီမိုးအမျိုးသမီးကိုနှစ်ရက်ကြာသေးအထိမိသားစုကဆက်သွယ်မရသေးဘူးလို့သိရပါတယ်။တထုံမြို့နယ်ငါးလုံငန်းဦးစီးဌာနဒုတိယဦးစီမိုးဒေါ်ခိုင်မေသူကိုပေါင်မြို့နယ်ရဲစခန်းအနီးမှာရှိတဲ့သူ့နေအိမ်မှာဩဂုတ်လ19ရက်ညပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကအင်စီကားနဲ့လာရောက်ဖမ်းဆီးခေါ်ဆောင်ခဲ့ပြီးအဆက်အသွယ်မရပဲဖြစ်နေတာပါ။အခုချိန်ထိတော့သူနဲ့ဆက်သွယ်တွေ့ဆုံခွင့်မရသေးဘူးလို့မိသားစုနဲ့နေဆက်သူတို့ကပြောပါတယ်။လက်ရှိမှာတော့ဒေါ်ခိုင်မေသူကိုတထုံမြို့နယ်ဈေးမသွဲအကျဉ်းထောင်မှာထိန်းသိမ်းထားပြီးစစ်ကောင်စီတပ်သားတွေကစစ်ဆေးမေးမြန်းနေတယ်လို့လည်းမိသားစုနဲ့နေဆက်သူကပြောပါတယ်။ဒေါ်ခိုင်မေသူဟာ NUG PDF ဆက်ဆက်အဖွဲ့အစည်းတွေနဲ့ဆက်နွယ်ပတ်သက်မှုရှိတယ်ဆိုတဲ့ဆွဆွဲချက်နဲ့ဖမ်းဆီးခဲ့တာဖြစ်တယ်လို့စစ်ကောင်စီနဲ့နေဆက်သူတွေကပြောပါတယ်။ဒါ့အပြင် CDM ဒုတိယဦးစီးမိုးဒေါ်ခိုင်မေသူရဲ့ဖခင်ဟာအငိမ့်စားစင်းကြိုက်နယ်မြေစခန်းမတူဖြစ်ပြီးသူမအဖမ်းမခံခဲ့အချိန်ထိတော့ပေါင်မြို့နေအိမ်မှာမိသားစုနဲ့အတူနေထိုင်ခဲ့တယ်လို့သိရပါတယ်။2021စစ်ကောင်စီအာဏာသိမ်းပြီးနောက်နိုင်ငံသမားတွေလွှတ်တော်အမတ်တွေတက်ကြွလှုပ်ရှားသူတွေအနုပညာသမားတွေနဲ့ထင်မော်ကြော်ကြားသူတွေအကြမ်းမဖက်အာဏာပိစံလှုပ်ရှားမှု CDM မှာပါဝင်သူထောင်ပေါင်းများစွာကိုဖမ်းရမ်းထုတ်ခဲ့ပါတယ်။စစ်ကောင်စီဝါဒပြန်တရင်စားတွေမှာလည်းမြို့သားညီညွတ်ရေးအစိုးရ NUG ပြည်သူ့လွှတ်တော်ကိုစားပြုကော်မတီ CRPH နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကိုဆက်သွယ်ထောက်ပံ့သူတွေကိုအရေးယူမယ်လို့ဇက်တိုက်ထုတ်ပြန်ထားပါတယ်။စစ်ကောင်စီအာဏာသိမ်းပြီးနောက်နိုင်ငံအနှံ့ဖမ်းဆီးခံထားရသူပေါင်း 15,162 ဦးရှိနေတယ်လို့နိုင်ငံရေးကျင်းသားများကကိုကြီးစောက်ရှောက်ရဲ့အသင်း AAPP ကဩဂုတ်လ19ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲ့ဒီထဲကမှ CDM လှုပ်ရှားမှုမှာပါဝင်တယ်ဌာနဆိုင်ရာအသီးသီးမှာဝန်ထမ်းပေါင်း314ယောက်ရှိတယ်လို့လည်း AAPP ရဲ့စီရင်မှာတွေ့ရပါတယ်။